Mahagabina mini, no? Miviajibo. Mahagamina mini got Gonderigo. So don't think Payarana, Tangayana, Badal, Suki, Pilate, Miviaji, and down below. Erin Nancy, they will Miviajigo, and Hinkere, and Joe. Alan Gonderigo, Mavido, Dr. Miviaji, a mother town, Kadorigale, Ajamaka, Nogani, like it of Dr. Jabba, no? I love Barmi music, Tega. Gubjome Anoza Devi Mahagabina Mini, Anoza Devi Hello Barami Galiri, Kisi Bugaris, and a Padel. Do you say John Piambi, Giledo, Gadva, Meso, Yadana, Renuga? The Amadet Hohadro, Mason County, because he county Chitaja, no? I'm using a Magrori Galedro, Mason. Through Mason, Subombido, Gadva, Meso, Yadana, of my John Detail. John had you to go detail be the John Slope Boiler, Cosso added, you did chat in Burma. Another day we yet alone sit the new gone to Miga. Panama, another bunny appeared to another van bomber, the Ganderson, Demido, Gadaba, Meso, Chilean Chapido. Another bunny sent to the Mudemy people and to get suit down. No? Neighbor, let's suit down. Tavina Niba Miami, Sajama, Dandra Ginigia, another ascending to the Mudemy people and to get Sudan, a Milama Afin, another Amisi, Mudemy people, Sudan. Another Bandragara, Dibama, Koni Ragara, Amia Afin, lay Sushi Pants of the Kodak. No? What a double kid, need a double kid. Joe, a young thing on the Burmese. You young thing on the Burmese, you your chatter to have by young look, Joe and a little kid. Eddie Joe, a guy young net, nearly sing on the same and having to do the book like. You know, do yet. Away that in a Uber than Gilead, another ascendant to the another Amisi, amuse me at the money that the Boga, away that. To amuse me, what would that damage at the Boliga, that now. Sick up is needed at the Boga, Ubada. The away that in a Uber than Sayambiro. Hayaji at the Nance Lieutenant John, Yamushi the Tangari good John Lieutenant. Good then Hara Serenari, Kizu Buton light. So good Dingara, Sirinarica, Chopia, Yunansim, Yunan targeted. Another Amisi, another ascendant, do the Amudemi people ya. Amudemi work, Kanangava Yashi Hoya, a joke behind so I see that. Can Ligaro, Gamma Dadiga, no? Only dog, Weza, the Na Uba Dankaraka, John Yangago, so much. Did a good Mahabruma Visiga Buddha Allah. Domina Menemi, Noza Devi. The Bogorigo Lambi Gilade Ekama, Wizard and Uba and the Kara cancel it, a Mina Mageno do it. Chibogere, Wizard and Uba and Noya, a Chiha, Agarali to Jala, Madu, Namero do it, no? The Karajima do that, Madu, Mahabruma Biziga Buddha alonga. Biziga Buddha, as she as funny, Bruma Javan, Lieutenant the Karaka. Domina made me Jaro, we got it here, a moosey. Mangarigo Yezu Piro, no gonna zone it. Nyalivan, Lieutenant, and Karaka. Then Karaka, Namajina, do need it, no? Go another day with Jaro, Gadaba, Yaso, Chiroyama, another Bunnet. Bangan, Lieutenant, and Karaka. Can you do that? Matujabu, Eraja, good, Yogi Bogoga. You can get a joke, sure. Sure, Bema. A digger. You do Buton Tade, Ganyo, Divama, Yodi, Nani, Weaver, Yonani, City, Suragura, Jana, Aki, Leka, Nangura, Lore. A gay member, Lemaka, Nangu, Sujava. Lemaka Namuzino, Duragoni, Barmi Pinida, a Diva Shiva over. A digger Ganga, Dimalabi, a joke Mababu, Bisopama, Baluko, Biman can be dear Atoni. Palum Gamu Gudogani, Pizu Buton name. The woman is a good on it, Ganga, now Naga, Jobim, a below Joro. A day got Ganya, the woman, Yona Pitago, Lemaka, Nangu, swing Dora, no? Sama Uzano Kanakana, Johnny Java, Majabu did it, Yogi to join.
Nuano the Mubo. Good you later than a good chin, see you top of him. Yin Jefoya and a chain Kali Ningero, sounds higher. A lad over Ganiha, good beautiful good chin, a Jew paid at the horror, Niano Abit, Mashiu. Dida the Mawenia, Gamia, Dauma, and Nizo Abit, Sijakan and Drocamero, Charlie. No? Yin Jefoya and a chain Galigoro, Masama. Samare. Good judging Gamu, good Bisoban, Gangada, a Gami, Bisobama, a Joe Benny, don't hope Bisoban, the Muria, this are John, Bisoban, Doka, this are fitted, swing. Good judging Gamu, good of you be Nada Pipati, Sudoji, Chechin, Nada Pipati. Good Gamu, good of you be Chechin, Nada Mi Pipati, Sudoji, Chechin, Nada Mi Pipati. Kita, people. Bisoban, Ganya, Bisoban, Doka, this are fit, Mohobon, and Bandel, Tagaraga, that's the Jata. Again, Bisoban, the Muria, this are John, Bisoban, Doka, this are fit, swing. He does so down with Gamu, of Burai Chechin, that Fijas ran swing. Luna, Ludis, Racine, Bama. A Yosore, a Gidani, was Yoma. Mosquito. Boy is a bingo, Punilago, murder on Lane or the Omra. But you know that. So don't let Chechin Yaki, hold on. You know, Beluga, Ojimle, Beluga, Najimle. Ovene, Manavene, Nea Messi, Tom Omanare, Boa Mugo, Gamugu to Beauty, Chechin Sudan, Chechin Yamas, Chechin Gamugu to Beauty, Sudan Japano. Sudan Lobo, Yara. Mayara talked of Bishop and the Muria, this are Bishop and Duka, this are Peter, Mohus Ragaro. No? You know, a digger the Muria desire, you want my Duka desire, swing. Ria Dragono Gale, Mimiro, Twimpo Diaman, this are Libarima, the Muria desire, the cook, a bow infinito, to the Muria desire, Dio, Shuja. To the Muria desire, Dio, Shuama, Abema. Let's Duka desire, a joint fit at the Muria good Dio. You want my beautiful good honey at the Muria, no, Nagama Duka desire, fit a good Dio, Shua. A bank and that Naku Trapper. Any Naku Nama. Not that touching Peter. A Tagara Sierra Yaga, the debate had a little a DDB Bisia, Siva Bisia, the Mobana, Damaza, Nagadi, Edrahi, Bisia, Siva Bisia, the Mobana, Damaza, a day Gilade, a Jondiane, a Jodia. Bizo Bangile, a Jondiane, a Jodia. A Naga Gile, a Jondiane, a Jodia, Diludi or Shubu, Yojanta. Any Jojaja, a day the Kuna in Lolomla. A day Male, a Jondiari, a Jodiari, she did. But a day got Gunaga. Jodi Nani, a Jondia, a Jodiari, maybe Daisy Bibi, swing. To Parama, a day go visit that day. Now that a day got a John to cook with Lanshago, Lola, Buffalo, Dama, a day Male, a John, a Joshi, the no? You know, a day good, Rolly, Kamyamara, Shubu, do anybody. Along Yam and Nandrakiga, they see it goes on the shooting. So the left. Nezong Bamana Afi Mimido, with the music, Serena music lady, just as I do a Boala Atito, shooting in Puka. No? A day Dandrakiga, Celia Lare, Celia Laza, the Dandraki, a demo people needed. John Joseph is at the move at the Vodiaguro. Now got it, goes on, Mashooting. The shoot the well out there, shooting. Mashulite 9 daga, Kamyama, Shulite 9 day, Boaga, and Ning had a kid. No? Erilo Shure a Baima. A day got the Muria desire, Divama Duga desire, fit her good deal, Shuarome, swing, a day good land Shuam, Shuaroga, Shuam. Toto, Verida Vidame, Tagaras Rama, dress a minute session, you can't have it, no? But is that the Mobana, the Malo, correct? A Jodiane, Brisa, the Mobana, Coso at a Jondia. Namusi. But is that the Mobana, Coso at a Jodiane, as well you be a Jondiadi, happy, a Jondiadi, John, a Jodiadi, Polar. A Jondiadi, John, a Jodiadi, Polaro, Yogi Bogoga. A digger, a Jondiago, land shooting a solution. A digger, a Jondiadiga, Oiza, Dana Uba, and Dinkara, Gam Sido, to Oiza, Dana Uba, and Sudan Jadiga, Kilida. To Gilida Oga, Manadora was done so con a J and in Yebuya Abject Pitet, Trayon Jado, let's see, Majado, let's see. Lova did it also Kibari.
လောဘဒိဋ္ဌိအုပ်စုစိတ်စိတ်အလုံး20ထဲမှာဆိုကြပါစို့ပီတိလည်းပါမယ်ဆိုရင်စိတ်စိတ်အလုံး20ထဲမှာဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညာခန္ဓာအတိစိတ်ကဝိညာဉ်ရဲ့ခန္ဓာဉာဏ်စတိတိ18လုံးကသင်္ခါရခန္ဓာပေါင်းလိုက်တော့နာခန္ဓာ4ပါးထိုနာခန္ဓာ4ပါးဒီမိယာဝတ္ထုရုပ်ရှိမှဖြစ်နေတော့မိယာဝတ္ထုရုပ်တွေကိုထည့်လိုက်ရင်ရူပခန္ဓာပေါင်းလိုက်တော့ခန္ဓာ5ပါးအဝိဇ္ဇာတဏဥပါဒာနိယခန္ဓာ5ပါးပုံစံအနေနဲ့ဖြစ်ခဲ့တယ်တခါသင်္ခါရကံကိုလှမ်းကြည့်လိုက်အောင်ခုနကမဟာဗုဒ္ဓပိစိကဗုဒ္ဓအလောင်းအမျိုးကောင်းသမီးလေးပဲဆိုကြစို့နော်ဘုရားကြာပန်းနဲ့ဆွမ်းကိုပိစိကဗုဒ္ဓအရှင်မြတ်အားလှူဒန်းနေတဲ့အချိန်ခါမှာသူ့တန်တန်ကိုတက်ခွဲကြည့်လိုက်လို့ရှိရင်လူဘဝတ္ထုပစ္စည်းစုလို့ခေါ်ဆိုအပ်တဲ့ဘုရားကြာပန်းနဲ့ဆွမ်းတွေကိုအာယုံယူပြီးတော့လည်းကုသိုလ်စိတ်စေတနာတွေကျင့်ဖန်မြတ်စွာဖြစ်တယ်မနောဒရိကဇောဝိတိစိတ်အစဉ်ပေါင်းအကျင့်မြတ်စွာဖြစ်တယ်လူကံဖြစ်တဲ့ပိစိကဗုဒ္ဓအရှင်မြတ်ကိုအာယုံယူပြီးတော့လည်းမနောဒရိကဇောဝိတိကုသိုလ်စိတ်စေတနာတွေအကျင့်မြတ်စွာဖြစ်တယ်လူတန်းနေတဲ့ကုသိုလ်စိတ်စေတနာတွေကိုအာယုံယူပြီးတော့လည်းနောက်ထပ်ကုသိုလ်စိတ်စေတနာတွေအကျင့်များစွာဖြစ်တယ်။အဲဒီကုသိုလ်စိတ်စေတနာတွေကဉာဏ်လည်းပါမယ်ပီတိလည်းပါမယ်ဆိုရင်စိတ်စေတသိက်34လုံးရှိတယ်။ထို34လုံးထဲမှာပါနေတဲ့ဝေဒနာကဝေဒနာခန္ဓာတင်ညာကတင်ညာခန္ဓာအတိစိတ်ကဝိညာဉ်နဲ့ခန္ဓာဉာဏ်စေတသိက်31လုံးကသင်္ခါရခန္ဓာပေါင်းလိုက်တော့နာခန္ဓာ4ပါး။ထိုနာခန္ဓာ4ပါးကထိုဆွမ်းလှူနေတဲ့အမျိုးကောင်းသမီးလေးရဲ့ဟရိယဝတ္ထုယုတ်ကိုမိပြောပြီးဖြစ်တယ်မိယာဝတ္ထုယုတ်တွေကနှလုံးမှာဓာတ်ခွဲလိုက်တော့ဦးဇင်းတို့သုဒ္ဓနိယပြောရင်တော့ဝတ္ထုနာမကရဇကာယောသောအထတောဘုဒ္ဓနိစေဝဥပဒရူပနိသာဟောမူလဗန္နတအထကရာဇမနဲ့287မှာအတိအကျပြောထားတယ်သုဒ္ဓနိယကတော့အလွတ်လွတ်တဲ့နည်းဖြစ်တော့ခဏပြောအောင်ရှုရမယ်ခဏခေါ်တော့ယုတ်တုံးယုတ်ခဲပြီးဆွဲခွဲရှုရမှာဖြစ်တော့ဟရိယဝတ္ထုဒီဟရိယဝတ္ထုတစ်ခုတည်းဖြစ်နိုင်တဲ့စွမ်းအားမရှိဘူးဟရိယဓာတကကလလို့ခေါ်ဆိုအပ်တဲ့ကလတ်အနေနဲ့အုပ်စုလိုက်တာဖြစ်တယ်။အဲဒီဟရိယယုတ်ကလေးပါနေတဲ့ကလတ်တစ်ခုဓာတ်ခွဲလိုက်တော့ပထဝီအာဘောတေဇောဝါယောဟောနာကန္ဓရတ္တဩဇာဇီဝိတဟရိယဝတ္ထုဆိုပြီး10ခုရှိတယ်။အဲဒီ10မျိုးသောယုတ်ကိုခွဲခြားစိတ်ဖြာပြီးတော့မှဟရိယဝတ္ထုယုတ်ကိုမြင်အောင်ရှုရတယ်။အဲဒီအခါကျမှပရမတ်ကိုဉာဏ်အမြင်ဆိုင်မယ်ခဏပြောမယ်။သို့တော့ဟရိယဓာတကကလတ်ဒီဟရိယဓာတကကလတ်တစ်ခုတည်းဖြစ်နေတဲ့စွမ်းအားမရှိပြန်ဘူး။နှလုံးမှာကာယတတ္တကကလရှိမယ်ဘာဝတတ္တကကလရှိမယ်စိရိဇအထက်ကလဥဒိဇအထက်ကလဟာရဇအထက်ကလတွေလည်းရှိပေါင်းလိုက်တော့ယုတ်ကလအမျိုးသား6မျိုးယုတ်မျိုးသား54ရှိအဲ့ဒီဟရိယဝတ္ထုနေတဲ့ကွာဒီ54မျိုးသောယုတ်တွေကရူပခန္ဓာပေါင်းလိုက်တော့ခန္ဓာ5ပါးအဝိဇ္ဇာတဏဥပါဒံကြည့်လိုက်တော့လည်းခန္ဓာ5ပါးပုံစံအနေထားအဖြစ်ဖြစ်ခဲ့တယ်သင်္ခါရကံဉာဏ်ကြည့်လိုက်တော့လည်းခန္ဓာ5ပါးပုံစံအနေထားအဖြစ်ပဲဖြစ်ခဲ့တယ်အဲ့ဒီခန္ဓာ5ပါးကိုလှမ်းပြီးရှုနိုင်တဲ့ဉာဏ်ကိုတော့ဘာဉာဏ်လို့ခေါ်လဲနာမရူပပရိစ္ဆေဒဉာဏ်ပဲဒါကပစ္စယုပ္ပန္နဓမ္မပဲတနည်းအားဖြင့်ပြောရင်ဘာဖြစ်လို့လဲအဲ့ဒီခန္ဓာ၅ပါးသည်အကြောင်းမရှိဘဲနဲ့တက်တက်ဖြစ်နေသည်မဟုတ်ဘူးဆိုင်ရာအကြောင်းတရားတွေကိုအစွဲပြုပြီးမှဒီခန္ဓာ၅ပါးကဖြစ်တယ်ဘာအကြောင်းတရားတွေလဲလို့လှမ်းမြော်ပြီးတခါဓာတ်ဆင်ပြီးကြည့်လိုက်တော့အဲ့ဒီရူပခန္ဓာဆိုလို့ရှိရင်ခုနကဟရိယဓာတကကလကာယဓာတကကလဘာဝဓာတကကလခေါ်တဲ့ဒီကလအမျိုးသား၃မျိုးကဒီအမျိုးသမီးလေးရဲ့အတိတ်ဘဝတစ်ခုကပြုစုပြုထောင်ထားခဲ့တယ်ကုသိုလ်ကံကြောင့်ဖြစ်တယ်အဲ့ဒါကအဲ့ဒီခုနကဂျပန်လှူနေတဲ့အမျိုးသမီးဘဝမှာပြုစုပြုထောင်တဲ့ကံကြောင့်ဖြစ်တာမဟုတ်ဘူးသူလည်းသင်္ခတတရားဒါအကြောင်းကိုအစွဲပြုပြီးဖြစ်နေရစေတဇဥဒိဇအာရဇယုတ်တွေဖြစ်စေတဇယုတ်တွေကစိတ်ကြောင့်ဖြစ်မယ်ဥဒိဇယုတ်တွေကဥဒုကြောင့်ဖြစ်မယ်အာရဇယုတ်တွေကအာဟာရဆိုတဲ့အကြောင်းတရားကြောင့်ဖြစ်မယ်ဓာတုဆိုင်ရာအကြောင်းတရားကိုအစွဲမြုပ်ပြီးဖြစ်ပေါ်နေတဲ့အတွက်သူတို့ကလည်းပစ္စယုပ္ပန္နဓမ္မလို့တစ်ဖက်ကသုံးတယ်နော်တခါသူ့ရဲ့အဝိဇ္ဇာတဏဥပါဒံအုပ်စုသင်္ခါရကံအုပ်စုတွေကိုလှမ်းမြော်ပြီးကြည့်လိုက်တော့အဝိဇ္ဇာတဏဥပါဒံအုပ်စုမှာလှမ်းကြည့်လိုက်လို့ရှိရင်ခုနကဘရုံမကြဘနဲ့မှပြိဋ္ဌာန်နေရတဲ့လူဖြစ်ရင်လည်းအမျိုးသားနတ်ဖြစ်လည်းအမျိုးသားယောက်ျားဘဝသူကဆူတောင်းတယ်အရှင်ပိစိကဗုဒ္ဓတို့သိတော်မူမြင်တော်မူရတော်မူရောက်တော်မူတဲ့တရားကိုရဖို့ဆူတောင်းတယ်ဘရုံမကြဘအစဉ်အနတ်နဲ့တူတဲ့အမျိုးကောင်းသားဖြစ်ဖို့ရဆူတောင်းတယ်အဲ့ဒီဆူတောင်းနေတဲ့ဒီအဝိဇ္ဇာတဏဥပါဒံအုပ်စုတွေကိုလှမ်းပြီးကြည့်လိုက်တဲ့အချိန်ခါကျတော့သူတို့ဒီဘာကိုအာယုံယူပြီးဖြစ်တယ်လို့မေးတော့ဒီဘရုံမကြဘနဲ့မှပြိတ္တန်ဒီနေရမယ်ယောက်ျားဆိုတဲ့အာယုံကိုလှမ်းအာယုံယူပြီးမှဖြစ်ပေါ်လာတယ်အကြောင်းရှိလားမရှိဘူးလားရှိတယ်
နောက်ဒီစိတ်အစဉ်တွေဖြစ်ပေါ်လာပုံကိုကြည့်လိုက်တော့သူ့ရဲ့ဟရိယဝတ္ထုရုပ်မိယာမရှိဘဲနဲ့ဖြစ်နိုင်မလားမဖြစ်နိုင်ဘူးအာယုံကလည်းရှိတယ်ဝတ္ထုရုပ်လည်းရှိတယ်နှလုံးသွင်းမှားတယ်ဘယ်လိုမှားလဲယောက်ျားပဲဘရုံမကြပါနဲ့မဟာပရိသန်နေနေတဲ့အမျိုးသားပဲစသည်ဖြင့်နှလုံးသွင်းမှားတယ်အာယောတိတော့မနတိကာရနောက်တစ်ခုကတော့အဲ့ဒီလောဘတတိအုပ်စုမှာဒီအဝိဇ္ဇာတနာဥပါဒံကသုံးခုတည်းဖြစ်နေတဲ့အစွမ်းအားမရှိဘူးကျန်တဲ့ရှင်ဘက်စိတ်စိတ်တွေဘာမှဖြစ်မယ်အဲ့ဒီစိတ်စိတ်တွေထဲမှာဖတ်တာကဥဆောင်တယ်ဖတ်တာဥဆောင်နေတဲ့ဒီစိတ်စိတ်တွေကလည်းအကြောင်းတစ်ခုအဲ့ဒီလိုဆံရအကြောင်းကြားတွေကပြုပြင်ပေးမှဒီလောဘတတိအုပ်စုကဖြစ်လာရတယ်တခါသင်္ခါရကံအုပ်စုကြည့်လိုက်ရင်လည်းလူဘဂဝတ္ထုပစ္စည်းစုဆိုတဲ့အာယုံမိယဝတ္ထုရုပ်တွေလည်းရှိရမယ်နော်ဒီအမျိုးသမီးလေးရဲ့ဟရိယဝတ္ထုရုပ်ကိုမှီတွယ်ပြီးတော့မှဒီကုသိုလ်သင်္ခါရအုပ်စုဆွမ်းလှူနေတဲ့ဘရုံမကြပါလှူနေတဲ့ကုသိုလ်စိတ်စေတနာအုပ်စုတွေကဖြစ်တော့မိယဟရိယဝတ္ထုရုပ်ရှိခြင်းဆိုတဲ့အကြောင်းတစ်ခုဆွမ်းသို့မဟုတ်ကြပါသို့မဟုတ်အရှင်ပိစိကဗုဒ္ဓသို့မဟုတ်ရှေ့ခြေသောကုသိုလ်စိတ်စေတနာတွေကိုအာယုံယူပြီးတော့ကုသိုလ်သင်္ခါရတရားတွေဖြစ်တယ်အာယုံရှိရယောနိသောမနတိကာရနိမန္နမှာနှလုံးသွင်းမှုရှိတယ်ဘယ်လိုလဲသူကကံကံရဲ့အကျိုးကိုယုံကြည်ချက်သူမှာရှိပြီးသားကာမတက္ကရာသမ္မာဒိဋ္ဌိရှိနေတယ်ကာမတက္ကရာသမ္မာဒိဋ္ဌိရှိနေတဲ့အတွက်ကြောင့်ကံကံရဲ့အကျိုးကိုတောက်ဝင်ယုံကြည်ပြီးတော့ဒီပိစိကဘောဓိဉာဏ်ကိုသူကသုရုပန်ထွန်နေတာဖြစ်တယ်ဒီလိုအမျိုးသားဘဝကိုလည်းလှမ်းပြီးတော့သုရုပန်ထွန်နေတာဖြစ်တယ်အဲဒီလိုသုရုပန်ထွန်နေတဲ့အတွက်ဒီဒါနရဲ့ဝတ္ထုတွေကိုအာယုံယူပြီးတော့သူ့မှာကုသိုလ်စိတ်စေတနာတွေဖြစ်တဲ့အလှူခံပုဂ္ဂိုလ်ကိုအာယုံယူပြီးတော့ကုသိုလ်စိတ်စေတနာဖြစ်တော့အလှူခံပုဂ္ဂိုလ်အပေါ်မှာလည်းယောနိတော်မနတိကာရရှိတယ်ကုသိုလ်ဖြစ်အောင်နှလုံးသွင်းတတ်တယ်ဒီလိုမုံမြတ်တဲ့ပုဂ္ဂိုလ်တွေကိုလှူဒါန်းပူဇော်ရလို့ဒီမုံမြတ်တဲ့အကျိုးရနိုင်တဲ့ဆိုတဲ့ဥတည်ချက်ယုံကြည်ချက်တွေသူ့မှာရှိနေဒါကြောင့်သူ့မှာယောနိတော်မနတိကာရတွေလည်းများစွာရှိနေဝတ္ထုရဲ့အာယုံရဲ့ဖတ်တာရဲ့ယောနိတော်မနတိရှင်ဘက်စိတ်စိတ်တွေလည်းပါရမယ်နော်ဒီစေရနာမှာကြံဖတ်တာအစရှိတဲ့စိတ်စိတ်တွေမပါပဲဒီကုသိုလ်စေရနာတစ်ခုတည်းဖြစ်နေတဲ့ဆိုအားမရှိဘူးနော်ကြံတဲ့ဖတ်တာအစရှိတဲ့စိတ်စိတ်တွေကလည်းဝိုင်းဝန်းကျေစုပြုမှုရှိရမယ်သူတို့လည်းဒါကြောင့်ဒီကုသိုလ်သင်္ခါရအုပ်စုကိုကြည့်လိုက်ရင်ဆံရအကြောင်းကြတွေကပြုပြင်ပေးမှဖြစ်ပေါ်လာရတဲ့ပဋိစ္စသမုပ္ပါဒတရားလို့တစ်ဖက်ကအကြောင်းဘက်ကလည်းလှည့်ကြည့်လိုက်တော့သူ့ကိုခေါ်ရတယ်နော်အဲ့ဒီပဋိစ္စသမုပ္ပါဒလို့ခေါ်ဆိုအပ်တဲ့ဒီအကြောင်းတရားလို့အမည်ရမယ်နော်ခန္ဓာ၅ပါးအဝိဇ္ဇာတနာဥပါဒအုပ်စုခန္ဓာ၅ပါးသင်္ခါရကံအုပ်စုခန္ဓာ၅ပါးကိုယောဂီကပထမမြင်အောင်လှမ်းရှုရတယ်ဒီနာမရူပပဲစေတဲ့ဉာဏ်ကိုရအောင်လှမ်းပြီးတော့ပထမကြည့်ရတယ်ကြည့်ပြီးတော့မှဒီအဝိဇ္ဇာတနာဥပါဒအုပ်စုခန္ဓာ၅ပါးသင်္ခါရကံအုပ်စုခန္ဓာ၅ပါးကိုသိသိတတ်ပြီးတဲ့အချိန်ခါကြတော့မှထိုခန္ဓာ၅ပါးနဲ့လက်ရှိပရိသန်တွေမိမိရဲ့ပရိသန်တွေပေါ့လက်ရှိဘဝဆိုကြတယ်နော်ဘဝမှာရှိနေတဲ့ပရိသန်တွေခန္ဓာ၅ပါးတို့နဲ့ဘယ်လိုကြောင်းကျိုးဆက်နေသလားမဆက်ဘူးလားဆိုတော့တနည်းအားဖြင့်လှမ်းမြောက်ပြီးတော့ကြည့်ရပါတယ်အဲ့ဒီကြောင်းကျိုးဆက်နွယ်မှုသဘောကိုလှမ်းကြည့်တဲ့အပိုင်းကတော့ပြည့်စရာပရိကဉာဏ်ပိုင်းပဲအဲ့ဒီအပိုင်းဒီခုနကခန္ဓာ၅ပါးကိုလှမ်းသိတဲ့အပိုင်းကဒုက္ခသစ္စာဘိုင်းလို့ပြောခြင်းပြောနေတယ်နော်ဒီဘက်ကခုနကကြောင်းကျိုးဆက်နေနေတဲ့အပိုင်းကိုလှမ်းကြည့်တဲ့အပိုင်းကတော့သမုဒိယသစ္စာဘိုင်းပဲနော်ဒုက္ခသစ္စာဘိုင်းလို့ပြောခြင်းပြောနိုင်တယ်ဆိုတာကတော့ဒီလိုပါဦးဇင်းတို့ခုနကကုသိုလ်ကအကုသိုလ်ကမှန်သမျှကိုသမုဒိယသစ္စာလို့ယူလိုက်မယ်ဆိုရင်တော့ကျန်နေတဲ့ဝိဘက်အပြာကတတရားတွေကိုဒုက္ခသစ္စာလို့ခေါ်ရဝိဘက်ကရိယာအပြာကတတရားတွေကိုပဲကျန်တာကဒုက္ခသစ္စာခေါ်ရတယ်နော်အဲ့ဒီနည်းရဆိုရင်တော့ဒီအဝိဇ္ဇာတနာဥပါဒအုပ်စုနဲ့သင်္ခါရကံအုပ်စုကိုသမုဒိယသစ္စာအဖြစ်နဲ့ယူခဲ့မယ်ဆိုရင်တော့ခုနကကျန်နေတဲ့ဝိဘက်အပြာကတကတော့မိယာဝတ္ထုယုတ်ကြီးပဲရှိတော့နော်ဒီအုပ်စုမှာသို့တော့အလဲကောင်းမှာဒီဝိသိတွေရဲ့ကုသိုလ်သင်္ခါရအုပ်စုနဲ့ဝိဇ္ဇာတနာဥပါဒအုပ်စုမနောဒရိကဇောဝိတိစိတ်တွေအစဉ်တွေရဲ့ရားထဲမှာပေါ့ယံခါဖြစ်ပေါ်နေတဲ့ဘုံစိတ်တွေရှိတယ်သူတို့ကတော့ဒုက္ခသစ္စာကျင်းမှာဝင်မယ်ရှင်နာမှာရှိနေတဲ့မနောဒရဝန်စားနောက်မှာအကဲ့ဒရာယုံများကြခဲ့သူတို့ဟာအာလုံဒုက္ခသစ္စာကျင်းမှာဝင်သွားပါတယ်နော်ဒါကြောင့်အဲ့ဒီဒုက္ခသစ္စာနဲ့သမုဒိယသစ္စာကိုဟုတ်တိုင်းမှန်စွာသိအောင်ယောဂီသူတော်ကောင်းကတော့ပထမလေ့ကျင့်ဝိပဿနာရဲ့အရှုကအာယုအဖြစ်နေတော့လေ့ကျင့်ပြရပါတယ်နော်လေ့ကျင့်တဲ့အပိုင်းမှာတော့ဦးဇင်းတို့ခဏခဏပြောနေပါတယ်ဒီဌာနမှာကတော့ပရမဓာလေးပါးနဲ့ပြည်တယ်ပြီးသမာဓိထူထောင်ခိုင်းတယ်နော်ဓာလေးပါးနဲ့ပြည်တယ်ပြီးရေပုံရပေါ့နော်ဓာလေးပါးနဲ့ပြည်တယ်လို့ပုံစံမကျတဲ့ယောဂီများဆိုရင်တော့အာနာပါနအများလုံးအပြင်ပေးပါတယ်နော်အဲ့တော့ဒီဓာလေးပါးနဲ့ပြည်တယ်သမာဓိထူထောင်လိုက်လို့လင်းရောင်ကြီးစွမ်းအားတွေကသိအားကောင်းလာတဲ့အခါအဖြူတွေအကြည်တွေ
တွားပြီးတော့မြင်တတ်ပါတယ်ထို့အဖြူမှဓာလေးပါစိုက်နိုင်မယ်ကြည်လိုက်ရင်လည်းအကြည်မှဆက်ပြီးဓာလေးပါစိုက်နိုင်မယ်ဆိုရင်တော့လင်းအောင်ကြီးကပိုအကောင်းလာတယ်ထိုအချိန်ကမှ32ကုဋ္ဌာတကိုကုလိုက်ရင်လည်းနဲ့မြင်တတ်ပါတယ်ထို32ကုဋ္ဌာတကိုဣဇဒဗိဒ္ဓအနီးအဝေးရှိသည်မြတ်တော်အဝါဝါဆိုလေ့လာနိုင်မြင်နေတဲ့အခါကျတော့မှအယိုးစုတစ်ခုဣဇဒကျင်ရင်ဣဇဒဗိဒ္ဓကျင်ရင်ဗိဒ္ဓအယိုးစုကိုအာယုံယူပြီးတော့ပဋိကူလမနတိကာရယွန်ရှာဆက်စုပ်ကိုအနည်းနဲ့နှလုံးသွင်းတယ်အဲ့ဒီတော့နှလုံးသွင်းလိုက်တော့ဒီယွန်ရှာဆက်စုပ်ကအယိုးစုအာယုံနဲ့ဘာဝနာစိတ်ကတဏှာကြီး2နာရီစသည်ဖြင့်ညီဝတ်စွာကပ်ပြီးပြီးနေပြီဇိုင်းက9ပါးနဲ့ထင်ရှားလာပြီဆိုတဲ့အချိန်ခါကျတော့ဒီအယိုးစုကိုရက်စင်မျက်နှာတိုင်အောင်ဖြန့်ကြည့်ရတယ်အရက်စင်မျက်နှာဖြန့်လိုက်တဲ့အယိုးစုကြီးတွေ့တဲ့အခါကျတော့မှဗိဒ္ဓမိမိရှိတဲ့မှာထိုင်နေတဲ့ယောဂီတဦးရဲ့အထူးသဖြင့်ခေါင်းခုံလောက်ကိုအာယုံယူပြီးတော့အဖြူရောင်ကိုနှလုံးသွင်းရနော်အဖြူနှလုံးသွင်းပြီးတဲ့အခါမှာအဖြူကတိုင်းဝန်းဖြစ်လာတဲ့အခါဒီကတိုင်းဝန်းကိုရက်စင်မျက်နှာတိုင်အောင်ဖြန့်ပြီးတော့ထိုကတိုင်းကိုအာယုံယူရဲ့ပရမဇ္ဇဒုတိယဇန်တတိယဇန်သုဒ္ဓဇန်သမာဓိဆက်အောင်အနည်းဆုံးသမာဓိတော်မှာပါတယ်အဲ့ဒီသမာဓိတော်နဲ့ပုံစံလေးအောင်မြင်လို့ပုံစံကြပြီးလင်းအောင်ကြည့်သွားရည်ကသိအကောင်းတော့ပြီဆိုတော့မှမိမိခန္ဓာအိမ်မှာပြန်ပြီးတော့ရုပ်ကနေစသိသိတဲ့နည်းစနစ်ကိုပဲပုံစံထူထားပြီးသင်ပေးနေရတယ်နော်ခန္ဓာအိမ်မှာပြန်ပြီးတော့ဓာလေးပါရှုလိုက်လို့ချင်းတော့ဒီဘက်မှာယောဂီသူတော်ကောင်းကသမာဓိအကောင်းနေတဲ့အတဲ့ဒီအဖြူတက်အကြည်တက်ကိုလည်းနဲ့စိုက်သွားလိမ့်စိုက်တဲ့အခါမှာကလအမှုန်တွေများတော့အဖြစ်တွေ့တတ်ပါတယ်မတွေ့ရင်တော့အာကာသမြောင်ဖတ်ဆက်လိုက်တာနဲ့ကလအမှုန်တွေဖြစ်တော့အဲ့ဒီခါမှာကလတွေတက်ခွဲရတယ်အဲ့ဒီကလကလေးတွေတက်ခွဲရုပ်တရားတွေသိသိ6ဌာန42ခုဌာနရုပ်စိတ်ရုပ်တုတွေသိသိပြီးတော့မှအာရဏဓဝရအလိုက်ဖြစ်ပေါ်နေတဲ့နံတရားတွေကိုတစ်ဖန်တဆင့်တက်ပြီးသိသိရတယ်အဲ့ဒီလိုနံတရားတွေကိုသိသိတဲ့အပိုင်းမှာအာရဏဓဝရဆိုတာကတော့သက္ကုဓဝရဝိထိသောတာဓဝရဝိထိကာဏဓဝရဝိထိဇီဝဓဝရဝိထိကာယဓဝရဝိထိမနောဓဝရဝိထိလို့ခေါ်တဲ့ဒီဝိထိစိတ်အစဉ်လေးတွေကိုအာရဏဓဝရလို့ခေါ်ပါတယ်နော်သက္ကုဓဝရသောတာဓဝရကာဏဓဝရဇီဝဓဝရကာယဓဝရမနောဓဝရအဲ့ဒီဓဝရ6ပါးကိုအာရဏဓဝရလို့ခေါ်တယ်ကာယဓဝရဝစီဓဝရမနောဓဝရဒီဓဝရ3ပါးကိုတော့ကမ္မဓဝရလို့ခေါ်ပါတယ်အဲ့ဒီအာရဏဓဝရအလိုက်နံတရားလေးတွေကိုဖြစ်ပေါ်သွားတဲ့ပုံစံအတိုင်းသိသိရတယ်ဥပမာသက္ကုဓဝရဝိထိဆိုရင်နိသဒရဝဇ္ဇသက္ကုဝိညာဉ်တပရိစ္ဆနန္တိရဏဝုထောဇောခုနှစ်ကျင်းတရားယု2ကျင်းစတဲ့ဒီပုံစံအနည်းနဲ့ဖြစ်တယ်။ရှင်ရင်မြင့်တိလက်ခံဆုံးဖြတ်ဇောတရားယုပေါ့နော်။အဲ့ဒီပုံစံလေးနဲ့ဖြစ်တော့သူတို့ဖြစ်တဲ့ပုံစံအတိုင်းစိတ်တက္ကနာတိုင်းစိတ်တက္ကနာတိုင်းမှာစိတ်စိတ်ကလေးတွေကိုဂုံစင်အောင်လိုက်ပြီးတော့သိသိရပါတယ်နော်။ဦးဇင်းတို့တင်ညိုကြမ်းများမှာတော့ဒီသက္ကုဓဝရဝိထိအတွင်းမှာတည်ရှိနေတဲ့ဇောတွေမှာကာမဇော29ခုလုံးစောနိုင်တယ်ဆိုပြီးအတိအကျသတ်မှတ်ချက်ရှိတော့အဲ့ဒီကာမဇော29ခုတည်းကကရိယာဇောတွေကိုနှုတ်လိုက်ရင်တော့ပုထုဇဉ်အထူးသဖြင့်တော့ဒီပုထုဇဉ်ဒီတဏ္ဍာမှာဖြစ်နိုင်တဲ့ဇောကိုလှမ်းမြောက်ပြီးကြည့်လိုက်တော့အကုသိုလ်ဇော12မျိုးလုံးဖြစ်နိုင်တယ်မဟာကုသိုလ်ဇောစိတ်10ခုဖြစ်နိုင်တယ်20ပေါ့နော်အဲ့တော့မဟာကုသိုလ်စိတ်10မျိုးပါဝင်နေတဲ့ဇောဝိတိစိတ်အစဉ်တွေကိုလည်းသိသိရတယ်အကုသိုလ်ဇောတွေပါဝင်နေတဲ့စိတ်အစဉ်တွေကိုလည်းသိသိရပါတယ်အဲ့ဒီသိသိတဲ့အပိုင်းမှာတော့ဒီအကုသိုလ်ဇောတွေကိုသိသိတာနဲ့ပတ်သက်ပြီးတော့တချို့တော်တော်လေးကိုမကြည်မနှက်ဖြစ်ကြတယ်လက်မခံနိုင်ကြဘူးလက်မခံနိုင်တဲ့ပုဂ္ဂိုလ်တွေကဘာအကြောင်းပြတယ်လို့မေးရင်တော့အကုသိုလ်တရားတွေကိုရှုနေရင်အကုသိုလ်ထပ်ဖြစ်မှာပေါ့တဲ့ဘာလို့ဒီအကုသိုလ်တွေထပ်ရှုနေရဝိပဿနာဇောတွေကကုသိုလ်ဖြစ်အောင်ရှုနေတာကုသိုလ်တရားတွေဝိပဿနာကုသိုလ်ဇောတွေစက်တိုက်ဖြစ်အောင်ရှုနေတဲ့အပိုင်းမှာအကုသိုလ်တရားတွေကိုအာရုံယူပြီးတော့ပြန်ပြီးတော့ရှုနေကြရင်အကုသိုလ်တွေပဲထပ်ထပ်ဖြစ်နေတာပေါ့ဆိုပြီးဒီလိုသူတို့ကအကြောင်းပြအကြောင်းပြတော့ဥစဉ်ဘက်ကလည်းအထောက်ထားတော့ရှိပါတယ်နော်ဘုရားရှင်ကိုရောရင်ကမဟာသတိပရဏသုတ်ဓမ္မတရကံဝစိတ်တံတရကစိတ်တံဒီပဇာနာတိဝိတရကံဝစိတ်တံဝိတရကစိတ်တံဒီပဇာနာတိသဒောသံဝစိတ်တံသဒောသစိတ်တံဒီပဇာနာတိဝိတဒောသဝစိတ်တံဝိတဒောသစိတ်တံဒီပဇာနာတိသမောဟဝစိတ်တံသမောဟစိတ်တံဒီပဇာနာတိဝိတမောဟဝစိတ်တံဝိတမောဟစိတ်တံဒီပဇာနာတိဆိုပြီးဒီလိုဟောထားတယ်16မျိုးဟောထားပါတယ်နော်ရာဂနဲ့ရှင်တွဲနေတဲ့စိတ်တွေဖြစ်ရင်လည်းရာဂနဲ့ရှင်တွဲနေတဲ့သရဂစိတ်တွေငါတဏ္ဍာမှာဖြစ်နေတယ်လို့ကိုယ်ကပြောပြသိပါရာဂကင်းတဲ့စိတ်တွေဖြစ်ရင်လည်းရာဂကင်းတဲ့စိတ်တွေဖြစ်နေတယ်လို့သိပါဒေါသနဲ့ရှင်တွဲနေတဲ့စိတ်တွေဖြစ်ရင်လည်းဒေါသနဲ့ရှင်တွဲနေတဲ့စိတ်တွေဖြစ်နေတယ်လို့သိအောင်ရှုပါဒေါသကင်းတဲ့စိတ်ဓာတ်တွေဖြစ်နေရင်လည်းဒေါသကင်းတဲ့စိတ်ဓာတ်တွေဖြစ်နေတယ်လို့သိအောင်ရှုပါမောဟနဲ့ရှင်တွဲနေတဲ့စိတ်တွေဖြစ်ရင်လည်းမောဟနဲ့ရှင်တွဲနေတဲ့စိတ်တွေဖြစ်နေပြီဆိုတာသိအောင်ရှုပါမောဟကင်းတဲ့စိတ်တွေဖြစ်နေရင်လည်းမောဟကင်းတဲ့စိတ်တွေဖြစ်နေတယ်ဆိုတာသိအောင်ရှုပါစသည်ဖြင့်ဒီလိုညွှန်ကြားထားတယ်
Any new judge a year, Ragadota, Mohane, Sindrani, and Sicily will assure me, Diga, a jump jalaga, Druga, Japan Babioli. You are a Galiga, young solution, and nearly the little Nayan body, no? Daga do have to kill a Shubo Piahora. Then they go like you need a good of Moku, do Lolo di the Ragadota, Mohari Pilarecama, Shubo Piaga, Potara, Druga, Jonga. The guy is in Najida, no? Ragadota Moha, Bani, the city, think of that dialogue, Yahotava. Think of that Raga, a John Jerry Dubima, people idea. Think of that diarrhea, a John. A John machine went a Lolo Kid Yari, Mohoba. The Lolo Pillar come and shoot her, do her, careful. And Lolo Kid Yari, see that? Machine, think of that. A John Diari Dubima, people idea. But Johnny let Roman and Saya couldn't get together. Saya would to me out to your CJ. I go to fit out the iron CJ. To iron go, no longer margin, I only do, Menedigara kitchen. The Agro Jari interview of Father Asaji, the secretary got 1 week, Jesus Page, started John Jari here. Eddie, a John Jari, machine went through Lulu Pilaria. Mahoba, Diro, Daraga, Sigo, Yaga, go everywhere, the Oshubalo, Holland. Mimi got a children as you know, Eddie, a John Jari, Pambi, Buddha, Denzi Lay, the Agudo Jari, Bolarabe. Mimi got the Mawotu go Denzi, I am go Denzi, Buddha Denzi. Buddha Denzi be a kama, Konaga. Raga filled out the iron to Ubama Shwibo. Doma who did that and had a little cuckoo, no? I did that and had a visit the cuckoo was not iron you like. You will get the visit about the Mimiga. You only don't Menedigara, Matave, I only don't Menedigara, Nalon 20. Pelotolum, Ubama Tuba. They slide, long 20, they counted long 20. The busy would do from a diadem needed, Lova, who sounded the Agudo Secretary, Polar. Any Luzaya, John Yali in the Buddha Denzi and the Agudo Jaga, Polarava. No? You have the Lulia Fitamio, Mohobo. Was it no? If we got the Karadia, Manga, you know, County visit, so the visit, I know we but not sure Mediari fit. Sure Mediari Hill of Yashinga, he said you go Google Biadi on Legend, New Johnny the Uzo. Buffalo the Agudo Diadigo, Junior. Guide in the Senate of the Ludobo. The Cardian Dandoria, the Agudo Diadigo, Jambi, Dreaded Damani, Missoula. She the Cardian Conyu Jet. Genoga, Genot Dalio, Genot Dichita, Genotomio, Genot Dichide, Mabiola. Adding the Dreaded Damani, I go with Lucima, Conunit, the Dreaded Damani, the baby, the boat cat. Wonderful. Soloyanga, Mimi, Raga, Yamidole, need that be, need that Yana. The Raga Pinirago, Yamido, go you need it. The candidate of Fabio, my daughter got me a daughter and do some boo. Oh. Go daughter go Yamido, the Vojam Nula, Voja. Umali Gamanaga, do Manane, Madu, Gamanaga, Dinu, Madu, Magadama, to me and do the whole, Nanima Macanio. Nothing I tell you. Tamura Beromamia, Dilora Lamajone. Honamula. Sega, do any man I live in it, I go beyond the Wajam. Janny, the man I go beyond think by Tajin. You don't say time you go back, go you be the Toby, the only Jenny. But I got the man I go to Wajalo, Jalola. Janny, Taja do that. The Canadian Jado do that. Mona, the Gomanga, they Mona. You go more Mona Zurago, I moan it as they tell you to the Bojalam Jow. Yanni, Yellow to a food, the Fandango of your eye, Manin, the Gomonian, I think Mona, and Tilo go meow. Eranigo Majogan, you want to do joy, Benedim. Manin, Mudamla. Majogan go do the Manin of Buffalo, the Bojan, the Bojan. Taja, the Ragadona Mohari, the country of Yamiro, the Rohariga, Nitchan, Nitchan. Nitchan, Ragadona Mohari, and his idea is a money to get Yadida money, another Yadida money. The Rogo, the Pampiamiro, we button, Suma, the Roboma, Swanide, Tabby Swanide, the Nazaman, and the Didis, Sveriga, Yobom. And a sweat yogi at the Agudo Yadigo, the Pampiamiro, we button, Shunia. Very Agudo Yadima.
Rawari Udanu Bandraki Jili a Kako. No Magone Bumbo Yoko a Gongdon Diaga, Wizabe. Papillo. The Oiza of Manduga, they Ponga Visology, Magone Duja, New York, the Bilo, Sound the Edward Chippy. Don't see why you were chippy for. And John Nigo, a New York Jabu, Duja, Melonja, the Duja. Any Duja, New York, no Juni, the Bobby, Madame Oizaga, the Archie. No? A bear young Edward, Gandhi go to Butone, a Bama Oizaga, Uson. Nobody won't go out a banker, Tanaga, Uson, total body go take to a tablet. Lucy Chene, Lucy Ludo Lugo, Lucy Nagona Kitchen. No, Konaga Gibo. Mahabruma Bisega, Buddha Roja, Bruma Javani, Mabrida, near a new company, take kitchen. Oh. Dumera made me Jaro Majamaja, Madame Madaya, at them we had a Dumera, a music, you go to me, kitchen. Another Devi Jaro, another but a sin into the me, kitchen. Oh, Taja, nobody what your Yima, Tanaga, who sounded. Taja, the Canary Hale, Anisa Diadoka, another Diabe, Ragadonda Mohari, Anisa Doka, another Diadi, doing we brother, Shubo, a year video of Yasina. The Yogi, the Nanigo, Dingy, Jani, Chipper. I know Yodi Nanigo, Dingy, and Chinkama. She doesn't dare me, Lungan Gwingo, Yasina, Velutin Jana. You know, the binding Mabiomi within the year and the Tato and the Bioma. The Chima Ganaga Mogna, Bonaji. You got Dencha Baragu, Goki, John and Joy. The agent and Chinka, we're going to cook me. The video. Dencha Adama, the radio go Yabi, swinging book. A chicken is a bit, did Nedali Net Sadi. A leave on is a bit, send it a jet, Timbia. A sinze, Timbia. Long Angwindi, a sinze, got it, send it, she. Any bonga damage, you got one, Rana, Long Angwin here, the same bit is in Gia and Jinsing your whole yala. Oh, the may going to cook to me. Any time of Yajing at Dujina Ome. Yajing at Dila Jizin, the Madi Jizin, Pinya Jizin, a sending dead rubber, a radical at the hole. Bonaji Madan Kinet. No? Taja, other of Yaji and Nadra Pag, Wada, Mohu, so we hope in go to the Tamyama of Quetta. Power of Pazara. Paro Midima, a season Sivu for Contico, Contact. A season and Dine Doramio, Mohu. Any Piaji and Nadra, Dila Jizin, the Madi Jizin, Pinya Jizin, D. Jizin, season and Dine Sendija. A Senator Dore of Bima, Dila Bima, Senator, season and Dine Duadro, the Madi Bima, Senator, season time of Doya. The Pinya Jizin, Yodore. Senator, a sea and time of Doya. Any a season time Dogona Badal, Bonaga, Mimia, Kanama, is that ma? Yodi Nani goes in the jet, they didn't have me, no? They didn't have Yogi Durogonga, Konaga Yoga, Yodo Midima, Kalala, Moni, among the Quenema, Yoberman, and said. Nano Midima, Nagala, also like Dwara, Witty, and then Chipodore, Nadia, they got this name, Nambrama said. I know Yogi, Nani go Brahma, and London Yogi Drogondi. Is that Agasa, and London Yard? Baidagasa, and London Yard. Tabimelo. Is that my young Nani go Dini being Bida, the Yogi of India? Pajone? Payajin Gororenga. Is that the Wagaye Gaya nobody we are ready, Bida Wagaye Gaya nobody we are ready. Is that the Bida Wagaye Gaya nobody we are ready, Sadi. Is that a man Gaya Kor Yogiabo? Tania Pina, Ruba Gaya, Namagaya, Namulombo, no? Is that Gaya Beda Gaya de go, Jimbaga Takataka, Shuba Dunga for Junjan? Wirinajaro, is that our Wirinadu body, we heredity, Bedawa, Wirinadu body, we heredity. Is that a Bedawa, Wirinadu body, we heredity. Wirinamana is that a Veda, Namyo Shubu, Jimbaga Shubu, Yasin Junjan. Say Danubana Venjaro, Idi say down, Idi is a Dama say they say Danubadi we heredity, Bedawa say they say Danubadi we heredity. Is that a Bedawa say they say Danubadi we heredity. Say Danubana Venjaro,
Izzata Veda Natana no the said Chongo don't have a did a decide go super don't the Yashi Yajani. The Manubana Painter. It is a Dama the Medu the Manubadi we heredi Veda what the Medu the Manubadi we heredi. Izzata Veda what the Medu the Manubadi we heredi. The Manubana Shiva in join Ganubana Venga Yodia. Uranubana Venga Urana, Sidanubana Venga Alizi Alo. The Manubana Venga Urana no Janid Pada Usonid City Naze Telongo, Shivima Hotel. Tiro Gaya Urana and Sida and Tamaya Bonlido, Sicily Yogiadi Alan Comodoga, Combar. Anima, Anubana, Dama, the Libran, the Libran, Dama, Piazinga, Dudia, a Saint Anine, no? Is that a Veda, that Hanana, don't net. She bought Donda Puya, a good Janjiva. Either the Libran Levalum Bonlido. Kanangava Somodoga, Sombar. Is that a Veda, Natana Lunga, she bought Donda Puya, Piazinga, New Jani, no? Any New Jani, but the Piazinga is that a Veda, Nakulo New Jani, a Tegraji Yagale. Yeah, man, Lambat, Diaman, Dabin, so that needed Papuan. Quimbo and Bandeluga, and Tadani, Tegrazamen, and Nia Conaset, Dimal and Bavare. We don't even a Tegrazamen and Donya Dimal and Bavare. We don't know, Nayo Ategra, Nida Nawaga, Nayo Ategra Galara, Lauda, Appointment and Bavare. We don't even a Tadani Tegragaro, so make Sigaloni, the Longa, way, I don't do it. They very good to do it. Clara Dauda and Tagrama Punzo a Pungaro. David didn't do this, the low, don't money live in the quiet. No? Tiro, a Tadani and Tagrama below when I live here. No? Idiageza Adidova is a Dabizado, Candido, Abini with the D. Ida Nada Igiza, Jodoyoga Wasra, Bogodi. Is a damn Bezado Candido, is a Kananga Bado night. Abini with the D. Vibadana Bhavana Gamatan Sayu, Helongan Shubai. Teniapi, a bini with the D, Helongan Shubai. A bini with that rana, Bajora and Miro. Vibadana, Boba, Bagi, Kadaba, Namaruba, President would also be the Puntavar, Mahadigaga, no? Vibadana, Sheboma, Jordan Beauty, Vibadana, Sugar, Ion Chit. Namaruba President, Teniapi, Pisa Briga, Namaruba President, Dina Nabago, Jordan Chit, so be Sintai, no? Dira Vibadana, Asuga, Ion Chit, Yodi, Nanigo, Dindy, Abema, Isadaga, and San, Dindy, Pokule, she. Ritaga Sat, Dindy, and Siba, no? Bogo Dugago, Isada, Kanangava, Sat, Dindy, Dindy Village in Kama. Yarama, Banana, Doda, Isada, Dadana, Madiniwa, Mega, Otana, Hodi, Ridavi, Dadava, Miwa. Yadama Bana, a John Jonga. Is that a Dadana Madiniwa, is that a Kanangava, the go we but the Nashune Yapi, Dalaye Mega Otana Menya eat time young people, Lajindi, Wahotana, Gamini, we but Nadina Hodi Mapitai. Tadamato John Beda, Beda Kanangava, Dadava, Miwa, Shua Midalini. Is that Kanangava that the Sunio Neto, Menya Peluma, Masakan? Masakan at the Beda Kanangava go to Sabito, sure. Beda Kanangava goes to the body, sure, Melo Miro. Tadama Brada Kanebi, Nubadi, Natin Karebi, Nizadoka, Manadadi, Badadi, Tadama Tojo, Tojo Fraga Babera. Is that the Shuna Menya Masana Mubida, Shua, Pity, a dread, Barada Durabai, Kanebi, Kanangava Dogolago, and nobody nothing Karebi, the nobody nothing Karadia Dogolago, and Nizadoka, Manadadi, and Nizadoka, and Nadahu, Badadi, the Omio Shui, or Dilulari. Durabaya Kanangava Gulashua. No? Mama needed the Bayemi Dodon Shumilea Woto, Assassin, busy Woto, Suzuki, we but an Ashua. Not a who Pashua. The Gomani think about that in Senegal and Ted Ashura. No, no, a Columba Valley. Any Senegal and Pammy deliver Sene, Alukala among anyway. Yigala Moni Dakolay, Majibu, the body as Shiku, Petawi, Abo, Dizo, Waya, Honaganara, the others of the body as Shikushi. These are the Udu Chili. Arago Mio Jibilo. Any young lady left Jibi Beta Jibi Nisa, she championship in Nisa Kanya and the body go Jibi Doka.
မပြည့်စည်ပဲအကျေကဲအခိုင်အမာနှစ်သာရအဖြစ်ဒီတဲ့အတ္တမဟုတ်တဲ့သဘောတွေကိုညာနဲ့မြောင်ကြည့်ပြီးအနတ္တလို့ရှုရဘာဖြစ်လို့တော်ရီဟာသက်ရှိပြင်ပလောကကိုသာတွေ့တတ်မဲ့ပြီမဟုတ်ဘူးသက်မဲ့ပြင်ပပစ္စည်းဝတ္ထုအစုစုတွေကိုလည်းမတွေ့တာဘူးလားတွေ့တာရဲ့ဒီနေ့ဒီကကြီးတွေရုန်းကန်နေကြစာဝန်နေအတွက်ဘာလို့လိုချင်လို့လဲရွှေလိုချင်တယ်ငွေလိုချင်တယ်လဲလိုချင်တယ်ရလိုချင်တယ်အိုးလိုချင်တယ်ဤလိုချင်တယ်မာစီတွေလည်းစီးချင်တယ်ဟုတ်တယ်မဟုတ်စိတ်ငကကလည်းပန်းညင်းညင်းနဲ့မရရင်လည်းသူများစီကငှားပြီးတော့ပန်းလိုက်ခြင်းနဲ့ဟုတ်တယ်မဟုတ်အဲ့ဒီတော့အဖြစ်ဖြစ်နေတော့ဒါသက်မဲ့ပစ္စည်းဝတ္ထုအစုစုအပေါ်မှာတွေ့တတ်မဲ့နေတဲ့သဘောမဟုတ်ဘူးလားအဲ့ဒီသက်မဲ့ပစ္စည်းဝတ္ထုအစုစုအပေါ်မှာတွေ့တတ်မဲ့တဲ့တဏှာပြုတ်ခြင်းအဲ့သက်မဲ့ပစ္စည်းဝတ္ထုတွေကိုလည်းအနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးဌာန်တင်ပြီးရှုပြရတယ်လက်ရှိကြီးကြတော့ပြင်ပလောကမှာမတွေ့တာဘူးလားတွေ့တာလိုက်တော့ဟုတ်တယ်မလားတရားကြီးတွေတလားလောက်ပြင်နေပါတယ်ဆက်နေပါအောင်ဆိုတော့တားလို့မရနိုင်ဟုတ်တယ်မလားနောက်တော့လည်းပြန်လာတော့ဘုရားဆိုပြီးပြန်ပြေးကြတာပဲနော်တွေ့တတ်မဲ့မှုတွေသက်မဲ့လောကမှာလည်းရှိတယ်သက်ရှိလောကမှာလည်းရှိနေတဲ့အတွက်ဗိဓာကိုလည်းရှုပြရဝိပဿနာကလောကီဝိပဿနာဉာဏ်တို့ရဲ့စွမ်းအားကအစ္ဆဒကိုရှုရင်အစ္ဆဒခန္ဓာ၅ပါးပေါ်နဲ့ကျွမ်းနေတဲ့တဏှာစွမ်းမှန်တဲ့တိတိကျကျပြုတ်နေတယ်လက္ခဏာရေးသုံးဌာန်တင်ပြီးရှုခဲ့နော်အနိစ္စလို့ရှုခဲ့ရင်မာနစွဲပြိုးတယ်ဒုက္ခလို့တွင်တွင်ရှုနိုင်ရင်တဏှာစွဲပြိုးတယ်အနတ္တလို့တွင်တွင်ရှုနိုင်ရင်အတ္တစွဲပြိုးတယ်အစ္ဆဒရှုရင်အစ္ဆဒမှာစွဲနေတဲ့အစွဲ၃မျိုးပြိုးနိုင်တယ်ဗိဓာကိုဝိပဿနာရှုရင်ဗိဓာမှာစွဲနေတဲ့အစွဲကြီးပြိုးနိုင်တယ်ဒါကြောင့်အစ္ဆဒဗိဓာနှစ်ဌာနလုံးရှုပြရတယ်ဒီတော့ဒီစကားကိုကောက်ချက်ချလိုက်တော့ဒကာကြီးစဉ်းစားကြည့်တာဘုရားရှင်ကလည်းအစ္ဆဒဗိဓာ2မျိုးရှုပါလို့ညွှန်ကြားတယ်တက္ကရာကြီးများကလည်းအစ္ဆဒတတရှုနေလည်းမညာဘယ်လုံးမှမဆိုင်နိုင်ဘူးဗိဓာတတရှိနေလည်းမညာဘယ်လုံးမှမဆိုင်နိုင်ဘူးဒါကြောင့်အစ္ဆဒဗိဓာ2မျိုးလုံးရှုပါလို့ထပ်ပြီးတော့ဖွင့်ဆိုတယ်ဘာမှကွာဟချက်ရှိတော့ဒီအထက်ကရာတွေဟာသူတို့အလကားပြောနေတာလို့ပြောလို့ဖြစ်ပါမလားမဖြစ်ဘူးဘုရားဟောကြည့်ပြီးပြောတယ်မြဲရဘုရားဟောခိုင်ကတော့အောင်သူတို့ကမြဲရမှာတပတ်တင်းရမှာတပ်ပင်းဆိုတဲ့အတိုင်းခိုင်တဲ့ခိုင်အောင်ထပ်ပြီးခြိထားတယ်နော်အဲ့ဒီခြိထားတဲ့စကားကြီးတွေကအထင်ရှားရှိနေတော့ဒီနေ့လောကမှာဝိနေတာကယုတ်တရားသိနေတာကအနန္တရားအဲ့ဒီပုံစံလောက်နဲ့ယုံနာမှာပဲလို့ပြောနေတဲ့စကားတွေဟာစဉ်းစားဖို့မကောင်းဘူးလားဘာဖြစ်လို့လဲခန္ဓာ၅ပါးဘယ်လိုမှသူ့မှာနားမလဲခန္ဓာ၅ပါးနားမလဲနိုင်တဲ့ပုံစံဖြစ်နေသက်မဲ့လောကကိုလည်းသူဘယ်လိုမှပရမတ်ကိုဆိုင်အောင်မရှုနိုင်သက်ရှိလောကမှာလည်းဒီကိုယ်နေတာကယုတ်တရားသိနေတာကနန္တရားဆိုတဲ့ပုံစံလောက်နဲ့ကတော့ပရမတ်ကိုဘယ်လိုမှမဆိုင်နိုင်ဟာကိုယ်နေတာကတရွေပြီးတရွေကိုယ်နေတာပဲဘာလို့ပရမတ်မဟုတ်ဘူးလဲလို့သူတို့ကဒီလိုပြန်ပြောကြတယ်အဲ့ဒီပရမတ်ကတော့ဦးဇင်းတို့ခဏမပြိုသေးတဲ့အတုံးခဲပရမတ်ပါရွှေတော့ရွှေပေါ့ပြညတ်ရွှေတော့ရွှေလို့ပြောနေတယ်ဒါပေမဲ့အညစ်အကြေးမစင်သေးဘူးမူးရည်စံကြီးမပြည့်သေးဘူးပေါ့ဒီသဘောပဲဒီဓာတ်လေးပါးကိုပြည့်တရတယ်ဆိုတော့ဓာတ်လေးပါးဒီပရမတ်မဟုတ်ဘူးလားလို့မေးကြည့်တယ်ပရမတ်တော့ပရမတ်ပဲဒါပေမဲ့တကယ်ပရမတ်အစစ်တော့မဆိုင်သေးဘူးအညစ်အကြေးမကင်းသေးတဲ့ရွှေပုံစံလိုပဲအညစ်အကြေးမကင်းသေးဘူးဘာဖြစ်လဲပြညတ်တွေနဲ့ရောနေသေးတယ်ရောနေပေမဲ့လို့မိမိကပရမတ်ကိုစပြီးတယ်ချင်းပရမတ်ကိုမဆိုင်နိုင်တော့ဒီရောနှုံနဲ့ပဲသွားပြီးတော့ပြီးတယ်နေရတာပဲအဲ့ဒီရောနှုံမှလည်းဓာတ်ပေါ်မှာဓာတ်သဘောအပေါ်နဲ့သဘောတရားအပေါ်နဲ့စိတ်ကတ်တဲ့ကောက်အောင်တော့လေ့ကျင့်နေရတယ်လေ့ကျင့်ကအောင်မြင်သွားရင်တော့နောက်ပိုင်းလက်တွေခြေတွေခေါင်းတွေကိုယ်တွေပြောက်ပြီးဓာတ်လေးပါအစုပ်ပုံသွားတွေ့ဒီဘိုက်မှလည်းကဏမပြိုသေးပါဘူးနောက်ဆုံးကလတ်တွေမြင်တော့ကလတ်တစ်ခုတစ်ခုမှပထဝီအဘောတိဇောဝါယဓာတ်လေးပါဓာတ်ခွဲနိုင်ကြီးဆိုမှအဲ့ဒီခါမှာပရမတ်ဉာဏ်မျိုးကိုခြေစုံပြစ်ပြီးတော့ဝင်သွားတယ်အဲ့ဒီအခါမှာယုံ28ပါးကိုရှုရမှာအတုံးလိုက်ခဲလိုက်ကြည့်နေလို့ကတော့အဲ့ယုံ28ပါးဘာဘယ်လိုရှုပါလဲလို့မေးကြည့်ပါအဲ့ဒီကိုရှုတဲ့ပုဂ္ဂိုလ်တွေဒီကကြီးတွေယုံ28ပါးဘယ်လိုရှုတယ်ဆိုတာသူပြောပြနိုင်ဖို့ရအမတန်ခက်လို့နော်ဘာဖြစ်လို့လဲအထူးသဖြင့်ဘာဝယုတ်တို့ဇီဝိတတို့ဩဇာတို့ဒါဟာယုတ်ကလဓာတ်ခွဲနိုင်မှတွေ့နိုင်တဲ့ယုတ်တရားတွေပါအဲဒီတော့အထက်ကရာကြီးများကလည်းအစ္ဆဒဗိဓာ2မျိုးလုံးမရှုခဲ့ရင်မညာဘုံညာဘယ်လိုမှမဆိုင်နိုင်ဘူးဒီလိုဆုံးဖြတ်ထားဘုရားရှင်ကလည်းအစ္ဆဒဗိဓာ2ဌာနရှုဖို့ညွှန်ကြားထားဘယ်အခါမှညွှန်ကြားလဲပြည့်စည်ဗိဓာညာအမထုတ်ခင်လေးမှညွှန်ကြားတာနော်ဘုတတိပဋ္ဌာန်ကျင့်စဉ်ကိုသင်္ပိဋ္ဌစဉ်သွားပုံစနစ်ကိုကြည့်လိုက်နော်
ဒီတော့ဣဇဒပိဋကသရဏညွှန်ကြားပြီးတဲ့အချိန်ကကြတော့မှဘုရားရှင်ကရှေ့တစ်ဆင့်တက်ပြီးတော့ဘယ်လိုညွှန်ကြားလဲသမုဒိယဓမ္မနုပါတိဝကာယဓမ္မေဝိဟရတိဝယဓမ္မနုပါတိဝကာယဓမ္မေဝိဟရတိသမုဒိယဝယဓမ္မနုပါတိဝကာယဓမ္မေဝိဟရတိကာယဓမ္မေကာယ၌ဝရူပကာယနာမကာယ၌သမုဒိယဓမ္မနုပါတိဝဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောကိုအဖမှန်ထထရှုနေရှိသည်ဖြစ်ပဲမူလီဝိဟရတိနေလေ၏ကာယဓမ္မေကာယ၌ဝရူပကာယနာမကာယ၌ဝယဓမ္မနုပါတိဝပြည့်ကြောင်းသဘောနှင့်ပြည့်ခြင်းသဘောကိုအဖမှန်ထထရှုနေရှိသည်ဖြစ်ပဲမူလီဝိဟရတိနေလေ၏ကာယဓမ္မေကာယ၌ဝရူပကာယနာမကာယ၌သမုဒိယဝယဓမ္မနုပါတိဝဖြစ်ကြောင်းသဘောနှင့်ဖြစ်ခြင်းသဘောချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမှန်ထထရှုနေရှိသည်ဖြစ်ပဲမူလီဝိဟရတိနေလေ၏ဒီလိုညွှန်ကြားထားတယ်ဝေဒနာစိတ်ဓာတ်ဓမ္မဒီမှာလည်းပုံစံတူပဲအဲ့တော့ပုံစံတူမှဒီကာယအရာဘာဖြစ်လို့ရူပကာယနာမကာယနှမျိုးလုံးပြောနေရတယ်လို့မေးရင်လည်းအကြောင်းကတော့ရှိပါတယ်ခုနကအဋ္ဌတရဏီအထက်ကရာဇာမျက်နှာ291ဝိသုဒ္ဓိမေအထက်ကရာဒုတိယတွဲဇာမျက်နှာ300အဲ့ဒီမှာလည်းအတိအကျဆုံးဖြတ်ထားတယ်ဘယ်လိုလဲပုဂ္ဂိုလ်တို့ကဒီဝိပဿနာဘာဝနာကမ္မဋ္ဌာန်းစည်းပြတဲ့အပိုင်းမှာပေါ့ဝိပဿနာဉာဏ်ရဲ့အရှုကအာယုန်တွေကိုစပြီးနှလုံးသွင်းရတယ်ဒုက္ခသစ္စာတရားသမုဒယသစ္စာတရားအဲ့ဒီလိုနှလုံးသွင်းတဲ့အပိုင်းမှာယုတ်ကစနှလုံးသွင်းတဲ့ပုဂ္ဂိုလ်လည်းရှိတယ်နာမ်ကစနှလုံးသွင်းတဲ့ပုဂ္ဂိုလ်လည်းရှိတယ်ယုတ်ကစပြီးနှလုံးသွင်းတဲ့ပုဂ္ဂိုလ်ဒီရေပုံရအဖြစ်သုဒ္ဓဝိပဿနာဉာဏ်ဤကပုဂ္ဂိုလ်ဖြစ်တယ်နာမ်ကနေစနှလုံးသွင်းတဲ့ပုဂ္ဂိုလ်ဒီရေပုံရအဖြစ်သမထဉာဏ်ဤကပုဂ္ဂိုလ်ဖြစ်ပါတယ်ဘာဖြစ်လို့လဲသူတို့ကသမထဆွမ်းအားကြောင့်ဇာယင်္ဂါတွေကသင်ရှားရှားရှုတတ်ပြီးဖြစ်တယ်ဇာယင်္ဂါတွေကိုရှုတတ်တဲ့ယောဂီသူတော်ကောင်းအဖို့ဇာယင်္ဂါတွေနဲ့အတူစိတ်တက္ခဏအတွင်းမှာစိတ်တက္ခဏတစ်ခုအတွင်းမှာရှင်တွဲပြီးဖြစ်ပေါ်သွားတဲ့နံတရားကိုလှမ်းရှုသိလွယ်နေတယ်ဒါကြောင့်သူကနံမိန်ကစရှုလိုက်ရတယ်သုဒ္ဓဝိပဿနာယန္တိကပုဂ္ဂိုလ်ကတော့ရေပုံရအဖြစ်ယုတ်တရားကစရှုရတယ်အဲဒီတော့နှစ်နည်းရှိတဲ့အနက်ကပုဂ္ဂိုလ်တို့ကသို့တော့သမထယန္တိကပုဂ္ဂိုလ်ဒီယုတ်ကနံကနေမစားပဲယုတ်ကနေစရင်လည်းမရဘူးလားရပါတယ်ဒါဝိသုဒ္ဓိမေအထက်ကရာဒုတိယတွဲဇာမျက်နှာ222မှာအတိအကျဖွင့်ထားပါတယ်နော်ဒီတော့သမထယန္တိကပုဂ္ဂိုလ်ကတော့ရွေးချယ်ခွင့်ရှိတယ်ယုတ်ကစလည်းရတယ်နံကစလည်းရတယ်နှစ်ခုသုဒ္ဓဝိပဿနာယန္တိကပုဂ္ဂိုလ်ဖြစ်ခြင်းတော့ဘာလဲယုတ်ကသာစရဘာကြောင့်သုဒ္ဓဝိပဿနာယန္တိကောဗန္ဒအယမေဘောသမထယန္တိကောသတုဓာတုဝဋ္ဌာနိဝဋ္ဌာဏတေတံဓာတုပရိက္ခမုခနာညတရမုခဝတိနာသင်္ခေပတောဘဝိထာရတောဝသတ္တသောဓာတုယောပရိက္ခနာတိသုဒ္ဓဝိပဿနာယန္တိကပုဂ္ဂိုလ်သို့မဟုတ်ယုတ်ကနေစသိသိခြင်းတဲ့သမထယန္တိကပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဒီဘာကိုစရှုရမလဲလို့မေးရင်တော့သတုဓာတုဝဝထံကမ္မထဘိုင်းနဲ့ဖွင့်ဆိုထားတဲ့ထိုထိုဓာတ်ကြီးလေးပါးကိုသိသိကြောင်းနိစ္စနိတို့တွေကြက်နှစ်တရားဤတစ်ခုခုနဲ့အကျဉ်းဤကြရင်လည်းအကျဉ်းဤအကျဉ်းဤကြရင်လည်းအကျဉ်းဤနဲ့ဓာတ်လေးပါးကိုစသိသိပါဆိုပြီးဒီလိုသင်ကြားထားတယ်ဒါကြောင့်သုဒ္ဓဝိပဿနာယန္တိကပုဂ္ဂိုလ်ဒီဝိပဿနာကုတော်မယ်တော့ဟုတ်ဒိဋ္ဌိဝိတ္တုစက္ခံကုတော်မယ်ဆိုရင်ဘာကနေစအထောက်ရတယ်ယုတ်ကမထံကစအထောက်ယုတ်ကမထံကိုစအထုတ်တဲ့အပိုင်းမှလည်းဘာကိုစပြီးအရင်ရှုရမလဲဓာတ်လေးပါဘာဖြစ်လို့ဓာတ်လေးပါစရှုရလဲအဲ့ဒီလုပ်ငန်းခွင်လေးတွေကိုစနစ်တကျအစီအစဉ်တကျသွားတတ်ဖို့လိုပါတယ်နော်ဒီတော့သမထဘိုင်းမှာသမာဓိထူထောင်တဲ့အပိုင်းမှာကမ္မထံ40ရှိတယ်ဒါအလုံးကြားဖို့သမာဓိဒီကနေ့စံချိန်မှီသွားလို့ဒိဋ္ဌိဝိတ္တုစက္ခံကုတော်မယ်ဝိပဿနာကုတော်မယ်ဆိုတော့ခေအကျော်နဲ့ပြောရင်ကုတော်မယ်ဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဒီဝိပဿနာနယ်ရောက်ပြီဆိုရင်ကမ္မထံဘယ်နှမျိုးပဲရှိလဲ2မျိုးပဲရှိတယ်ယုတ်ကမ္မထံနာကမ္မထံ2မျိုးပဲရှိတယ်အဲ့ဒီယုတ်ကမ္မထံနာကမ္မထံယုတ်ကမ္မထံကိုရူပပရိက္ခယုတ်ကိုသိသိခြင်းနာကမ္မထံကိုတော့နာမအရူပပရိက္ခနာကိုသိသိခြင်းဒီလိုလဲဖွင့်ထားတယ်အတူတူပဲအဲ့ဒီယုတ်ကမ္မထနံကမ္မထ2မျိုးရှိသည့်အ내ကယုတ်ကမ္မထကိုဘုရားဟောပြီးဆိုရင်ဘယ်လိုကျင့်ဖို့ဘယ်လိုစပြီးရှုဖို့ဟောတယ်အဲ့ဒီအချက်နဲ့ပတ်သက်လို့မူလဗန္ဒတအထက်ကရာစာမျက်နှာ280မဟာသတိပဋ္ဌာန်သုတ်တံမှာအတိအကျဖွင့်ထားဘယ်လိုဖွင့်လဲတထဘဂဝါရူပကမ္မထနံကထင်တော့သင်္ခေပမနတိကာရဝတိနဝဝိထာရမနတိကာရဝတိနဝသတုတ္တဝဝဋ္ဌာဏကထေတိတထဒုယုတ်ကမ္မထနံကမ္မထ2မျိုးတို့တွင်ဘဂဝါမြတ်စွာဘုရားသည်ရူပကမ္မထာနယုတ်ကမ္မထံကိုကထင်တော်ဟောကြားပြတာဆွဆုံးပါတော်မူခဲ့သည်ရှိသောသင်္ခေပမနတိကာရဝတိနဝအကျဉ်းနှလုံးသွင်းဤအစွမ်းအဖြင့်တော်၎င်းဝိထာရမနတိကာရဝတိနဝအကျဉ်းနှလုံးသွင်းဤအစွမ်းအဖြင့်တော်၎င်းသတုဓာတုဝဝဋ္ဌာဏသတုဓာတုဝဝဋ္ဌာကမ္မထံကိုကထေသည်ဟောကြားပြတာဆွဆုံးပါတော်မူမြဲဓမ္မတာဖြစ်ပေ၏
Yogamata, Nangamata, Namyoshi, and Naga, Yogamata, Hoyam, Yashinga, Dagamata, Ajini, Dagamata, Ajani, Nani, Danini, the Horo, Muyo, Tomata, Chide. Either Yogo Shurome, so you Piaga, Dagamata, Ajini, Ajani, Ajani, Shugo, Piaga, Honey, Toto, Piasin, Letagaro, Piaga, Bogo, is that the Daji, no? Yamina, Tamia, the Bogo, Dagamata, Ajini. Yamina, no need a Bogo, Dagamata, Ajani, Eric Nani, the Nini, the Hopi. Yonia Sugan, Bada, Dagamata, Ajani, so we need a lare, a Mimidoga, Yonia, Surum, swinging. Bago Sasu account. Dagamatan Sasu account. The Sichaya Zoma. Paya Hore, a dang Jini, Mimi, a Jomishura, a Jodeshi. Buffalo, a Joshi, the Pure. Paya Hore, Nanti, a dress, Teki, a Joshi, no? That's any Doda Wibana, Yanika, Bogoga. Daily widow is a conclusion, and therefore we bought a day, Gordon, swinging to Yogamatan, Nangamatan, Namureka, Begamatanga Sasu. Yogamatan, Yevoya Sikama, no? Any Yevoya Sikam, Malanga, the church of Bogorigo, hot had a secondly the Zigri that was TV or Goga Drolo, like the Shumer, so you know. To the people, you know, the Mabra Balido Malare Sita in Hambo. And about when I think about the Gamyara, the long Yana, the Machitan, look at them. Yalo Machitan was the good answer in what they did him and made a chicken. Get a bit a distinctly longer shoe, catching that to DP. Any Tony Givio, though we bought a Yanika Bogori and Nagamatanga Sala, Yava and Yoja. Mayabuda Masolo, no? Dilo Bogo Yoga and Didarama, Didava, Shibo, Yava, no? Though any Davago, Nimido, that is it and Nubana, Bavana Longango, Tudo, Atojibo. I don't like Mimiloga, you did Nandigo goes on the solution that Yoga below a consumer. Do lo you like the Bama Machi who do lo Yona and Madi Usino. Yevoya Sigamba, Yami like Mugaula, county, no? Tanya, the Yogamatanga, Doda Wiba, Nayanika, Bogo, Siam, Suraga, Yevoya Sigama. Any cigar and then Yogan is Sabi Shuam, I love Bogo, Namyoshi. She like a Kajara, Bogo Duga, Yogan is Sashuam, Bogo Chile, Yogo Sat, long to me in Palua. The Bandicoot Yom, no? Abaro, Adidova, Rube, Abini with the Dava. Buddha Robenza, Ubada Robenza, Bracing Dido, Alisadido, Badadi, Tadani, Tegrasamin, Niakona Sentim. Abaro, Achadiado, Bogodi, Adidova, Atokaza, Achinkan, Night Benny, Ruby Yokamatan, Bini with the desire and alone to eat. Yogamatan, Nagamatan, Namusi, and Nagaduga, Yogamatanga, Savin, alone to me. Bini with the divine alone to me, Buddha Robenza, Budio Golago, Pale Budio. Adinya ne tinsha nede yogi ko budiyo daji leba ko ba no Buddha Robinsa daji leba ho khoso at de budiyo leba ko lagaw Ubada Robinsa daji leba ho khoso at de budiyo ko mi twဲywe phit paw nede 24 မျိုးသောဥပါဒယုတ်ကို၎င်းဥပါဒယုတ်ကဘယ်လောက်ရှိလဲ24မျိုးအဲ့ဒီဘုဒ္ဓယုတ်ဥပါဒယုတ်တွေကိုပရိစိန်တေတဝါတစ်လုံးစီညာဖြင့်ခွဲခြားစိတ်ဖြာပိုင်းခြား၍ဟောရောပြီးတော့ကိုယ်တယ်လို့ရှိရမှာဟုတ်လားမဟုတ်ဘူးတလုံးစီညာနဲ့မြင်အောင်ပိုင်းခြားပါပိုင်းခြားပြီးတော့မှအနိစ္စတိတောအနိစ္စသာသောအချင်းအဖြစ်ဝါအနိစ္စဒုက္ခအနတ္တသဘောအဖြစ်ပတ္တတိသိအောင်မြင်အောင်ရှု၏အဲ့ဒီယုတ်ရဲ့ဖြစ်ပြီးပြတဲ့သဘောကိုညာနဲ့မြင်အောင်ကြည့်ပြီးအနိစ္စလို့ရှုပါဖြစ်ချင်းဖြင့်အနိစ္စခံရတဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးဒုက္ခလို့ရှုပါမပြည့်စည်ပဲအကျင့်ကျအခိုင်အမာနှစ်သာရအဖြစ်ဒီတဲ့အတ္တမဟုတ်တဲ့သဘောတွေကိုညာနဲ့မြင်အောင်ကြည့်ပြီးအနတ္တလို့ရှုပါဒီလိုပြောတယ်။သို့တော့ဒီလိုဆိုရင်ပြစ္ဆယပရိက္ခအကြောင်းတရားရှာဖွေတာမပါဘူးလားဆိုတော့ပါပါတယ်နော်။ဒီနေရာမှာလူရင်းလေးတို့ကဝိပဿနာရှုခွက်ကိုပြောနေတာမဟုတ်ဘူးအတိပ္ပယ်ကိုသာဖွင့်နေတဲ့အပိုင်းဖြစ်တယ်နော်။ဒီတော့ရူပပရိက္ခနာမရူပပရိက္ခယုံနာကိုသိသိခြင်းပြစ္ဆယပရိက္ခအကြောင်းကိုသိသိခြင်းအဲ့တော့သိသိပုံစနစ်ချင်းတူနေလို့ပရိက္ခချင်းတူလို့ဒါလက္ခဏာဟာရနိတိနီအဖြစ်ပေါင်းဖွင့်သွားတယ်လို့ဒီလိုမှတ်ပါနော်ဒီတော့အကြောင်းတရားရှားဖွေပြီးတော့အကြောင်းတရားနေတဲ့ကိုကဒီယုတ်တွေကိုအနိစ္စဒုက္ခအနတ္တရှုတယ်လို့မှတ်ပြီးတော့နော်ကောင်းပြီရှုပြီးတော့ဘာဖြစ်လဲယတမပါဏနာသုဒ္ဓရူပတတနာမတ္တိနေဝဥထာဏဟောတိအရူပံမိတတ္တဗမေဝယတမပါဏအကျဉ်အကြောင်းကြောင့်သာ
သုဒ္ဓရူပတတနာမတိနေဝယုတ်တရားတတကိုဝိပဿနာရှုနေုံမျှဖြင့်သာလျင်ဟုတ်ဌာနဂမိနိဝိပဿနာသည်နာဟောတိဗဏိနမမဖြစ်နိုင်အရူပံပိနန္တရားကိုလည်းပဲတတပမေဝရှုပွားသုံးသရမိသာလျင်သည်ယုတ်တရားတတကိုအနိစ္စဒုက္ခအနတ္တလက္ခဏာသုံးသတင်ပြီးရှုနေုံတတဖြင့်ဘယ်လိုမှမဖို့နိဗ္ဗာန်မဆိုင်နိုင်ဘူးဟုတ်ဌာနဂမိနိဝိပဿနာမဖြစ်နိုင်ဘူးဒါကြောင့်ဘာလို့ရမလဲအရူပံပိနန္တရားကိုလည်းပဲတတပမေဝရှုရမိသာလျင်သည်နန္တရားတွေကိုလည်းဆက်ပြီးရှုရဘယ်နန္တရားကိုရှုတသမတရူပအာရမဏကတဝဥပ္ပန္နဝေဒနာတိညာသင်္ခါရဝိညာဉ်သဣဒံအရူပံတိပရိစ္ဆေဒိတောအနိစ္စတိတောပတ္တိတသမထို့ကြောင့်တရူပံထိုယုတ်တရားကိုအာရမဏကတဝအာယုံပြု၍ဥပ္ပန္နဖြစ်ပေါ်၍လာသောဝေဒနာတိညာသင်္ခါရဝိညာဉ်သဝေဒနာတိညာသင်္ခါရဝိညာဉ်တရားကိုလည်းပဲဣဒံအရူပံတိဧကနတ္တရားဟု၍ပရိစ္ဆေဒိတောဉာဏ်ဖြင့်ပိုင်းခြား၍အနိစ္စတိတောအနိစ္စသသောအချင်းအဖြစ်ဝါအနိစ္စဒုက္ခအနတ္တဟုပတ္တိသိအောင်မြင်အောင်ရှု၏ဒီလိုလားဒီတော့ဝေဒနာမညာသင်္ခါရဝိညာဉ်ဘယ်ဝေဒနာသင်ညာသင်္ခါရဝိညာဉ်လဲလို့မေးတော့ယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ဝေဒနာသင်ညာသင်္ခါရဝိညာဉ်ယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်တယ်ဆိုတော့ယုတ်က28ပါးရှိယုတ်တစ်လုံးတစ်လုံးကိုအာယုံယူပြီးဖြစ်ပေါ်နေတဲ့ဝေဒနာသင်ညာသင်္ခါရဝိညာဉ်တွေဆိုတော့ယူပါယုံကိုအာယုံယူပြီးဖြစ်ပေါ်တဲ့ဝေဒနာသင်ညာသင်္ခါရဝိညာဉ်နဲ့သက္ကုဝိညာဉ်ကိုအာယုသက္ကုအကြည်ဓာတ်ကိုအာယုယူပြီးဖြစ်ပေါ်နေတဲ့ဝေဒနာသင်္ညာသင်္ခါရဝိညာဉ်တူပါမလားမတူဘူးဘာဖြစ်လို့ယူပါယုံကိုအာယုယူပြီးဖြစ်ပေါ်တဲ့ဝေဒနာသင်္ညာသင်္ခါရကသက္ကုဒွါရဝိသီလည်းရှိတယ်ယူပါယုံကိုဆက်လက်အာယုယူနေတဲ့မနောဒွါရဝိသီတွေလည်းရှိတယ်သက္ကုအကြည်ဓာတ်ကိုအာယုယူပြီးဖြစ်ပေါ်နေတဲ့ဝေဒနာသင်္ညာသင်္ခါရကြတော့မနောဒွါရဝိသီတစ်ခုပဲရှိတယ်ဝိသီချင်းတွေမတူဘူးမတူတဲ့အတွက်အဲ့ဒီမှာယူပါယုံတတ္တယုံခန္ဓာယုံရတ္တယုံဖုဒ္ဓဘာယုံဆိုပြီးတော့အာယုံ၅မျိုးခွဲလိုက်ဖုဒ္ဓဘာယုံမှာပထဝီတိသောဘာယတတ်သုံးခုဓမ္မယုံဆိုပြီးခွဲလိုက်တော့ဓမ္မယုံနဲ့မှကြံနေတဲ့အကြည်ယုံ၅ခုနဲ့ဒုက္ခမယုံ16ခုအကုန်လုံးပါသွားတယ်ခွဲတိုင်းခွဲလိုက်တော့ယုတ်တရားတွေကို6ပုံပုံလိုက်ရ6ပုံပုံပြီးတော့အဲ့ဒီ6လိုင်းလုံးကုန်းစင်အောင်ရှုရရှုတဲ့အပိုင်းမှာဦးဇင်းတို့ယူပါယုံကိုအာယုံယူပြီးတော့ဇောတွေကခုနကကာမဇော29ခုလုံးသွန်းနိုင်တဲ့အတွက်ကရိယာနှုတ်လိုက်ရင်ကျန်နေတဲ့အကုသိုလ်ဇောနဲ့ကုသိုလ်ဇောတွေဖြစ်နေတယ်အလားတူပဲတတ္တယုံခန္ဓာရတ္တဖတ်တော်မယ်ပြီပါလေအတူတူပဲဓမ္မယုံမှာလည်းထုံနည်း၎င်းဒါကြောင့်ယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်နေတဲ့နံတရားကနေစပြီးရှုရတယ်ဒီတော့ယုတ်တရားတော့မတည်သေးတဲ့ပုဂ္ဂိုလ်ကယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်တဲ့နံတရားကိုဘယ်လိုရှုစဉ်းစားကြည့်တာဒီကကြီးနော်အဲ့ဒီလိုရှုတဲ့အချိန်ခါမှာယုတ်တရားကိုအာယုံယုတ်ပြီးဖြစ်ပေါ်တဲ့နံတရားတွေဆိုတော့6လိုင်းလုံးခွဲလိုက်တော့အကောင်းအုပ်စုမကောင်းအုပ်စုကုသိုလ်သောဘာဝနာအကုသိုလ်သောဘာဝနာတွေခြုံလိုက်ရင်တော့အဲ့ဒီမှာယုတ်ဒီနံဒီတော်လေးတော့ဂုံသွားပြီနော်တော်လေးဂုံတယ်ဆိုတာကတော့မိမိတို့ကဇံမရရင်တော့ဇံဒီထည့်ရှုဖို့မလိုဘူးဇံရနေရင်တော့ရတဲ့ဇံတော့ထည့်ရှုရတိုးတော့မိမိကဇံဒီကိုအကုန်မရဘူးတချို့တစ်ဝက်တော့ရရင်တော့ရတဲ့ဇံတော့ရှုရတော့ပေါ့မရတဲ့ဇံတော့ခြံထားဇံရနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမန္တလည်းမဲ့ကိုစိတ်တရားထင်ရှားပါတယ်ဆိုပြီးမာတိကမှာအတိအကျဖွင့်ထားပါတယ်နော်ဒါကြောင့်မထင်ရှားတဲ့မိမိကမရဘူးတဲ့ယုတ်တိဇံတရားတွေကတော့မိမိတဏ္ဍာမှာဘယ်လို့မှမဖြစ်နိုင်တဲ့အတွက်ရှုလို့လည်းဘယ်လို့မှမရနိုင်ဘူးကဲကောင်းပြီအဲ့ဒီလိုယုတ်တိနံတွေကိုရှုတဲ့အခါမှာယုတ်ကိုအာယုံယူပြီးဖြစ်ပေါ်တဲ့နံတရားကနေစအရှုခိုင်းတဲ့ဥဒိချက်ကတော့နံကိုအာယုံယူပြီးဖြစ်ပေါ်တဲ့နံတရားကိုမရှုကောင်းလို့တော့မဟုတ်ပါဘူးရှုကောင်းပါတယ်အာရိကမိကအထုဇပုဂ္ဂိုလ်ကြီးအတွက်ခက်ခဲလို့ဒုပ္ပရိကာဟသိသိဖို့ရအမတန်ခက်ခဲတဲ့အတွက်ယုတ်တရားကိုအာယုံယူပြီးဖြစ်ပေါ်တဲ့နံတရားတွေကအနိစ္စသိသိပါသိသိပြီးတော့ရှုပါလို့ဒီလိုညွှန်ကြားထားပါတယ်နော်ကဲဒီတော့ဒီစကားရက်ကလေးကိုပြန်ပြီးခြုံလိုက်တော့ယုတ်တတ်တဲ့ရှိနေုံနဲ့လည်းမညာဘယ်လုံးမှမဆိုင်နိုင်ဘူးနတ်တတ်တဲ့ရှိနေုံနဲ့လည်းမညာဘယ်လုံးမှမဆိုင်နိုင်ဘူးဒါကြောင့်ယုတ်တရားကနေစရှုခြင်းလည်းရှုပါရှုပြင်ထိုပုဂ္ဂိုလ်ဒီနံတရားကိုပြောင်းပြီးတော့ရှုရနံတရားကနေစရှုခြင်းလည်းရှုနံရှုပြီးတဲ့အချိန်ကမှထိုပုဂ္ဂိုလ်ဒီယုတ်တရားကိုပြန်ရှုရဒီစည်းကမ်းလေးတော့မှတ်ထားအဲ့ဒါကြောင့်ကာယ ानु ပဒနာတတိပ္ပံယကာယလို့ပြောတော့လေဥဒေထရတရူပကာယယုတ်တရားတက်တဲ့ရှုနေုံနဲ့မညာဘယ်လိုမှမဆိုင်နိုင်တဲ့အတွက်နာမကာယတွေလည်းဆက်ပြီးတော့ရှုရဒါကြောင့်ရူပကာယနာမကာယနှစ်မျိုးလုံးပါတယ်လို့ပဲမှတ်ပါနော်တို့တော့ဒီနာမကာယကိုသိသိတဲ့အပိုင်းမှာဝေဒနာကိုဥဒေပြီးသိသိရင်ဝေဒနာ ानु ပဒနာတတိပဋ္ဌာန်အသိစိတ်ဝိညာဉ်ကိုဥဒေပြီးသိသိရင်စိတ်ဓာ ानु ပဒနာတတိပဋ္ဌာန်ဖတ်တာကိုဥဒေပြီးသိသိခဲ့ရင်
ဓမ္မနုပါဒနာတတိပဌာန်လို့ဒီလိုဝင်သွားတယ်အဲ့ဒါကြောင့်ကာယ ानु ပါဒနာတတိပဌာန်ကိုဥတည်ပြီးတော့ရှုပွားသုံးသပ်လိုက်ရင်တတိပဌာန်၄ပါးလုံးစုံမသွားဘူးလားစုံသွားတယ်အလားတူပဲဝေဒနာကိုဥတည်ပြီးသိသိပြီးရှုပွားရင်လည်းတတိပဌာန်၄ပါးလုံးစုံတာပါပဲနော်စိတ်ဓမ္မတွေကိုဥတည်ပြီးတော့သိသိပြီးရှုပွားခဲ့ရင်လည်းတတိပဌာန်၄ပါးလုံးစုံသွားလိမ့်မယ်ကဲဒီတော့အဲ့ဒီအပိုင်းမှာမြတ်စွာဘုရားကခொနကသမုဒိယဓမ္မနုပါတိဘိုင်းကနေပြောနေတာနော်သမုဒိယဓမ္မနုပါတိဝါကာယဓမ္မေဝိဟရတိဝယဓမ္မနုပါတိဝါကာယဓမ္မေဝိဟရတိသမုဒိယဝယဓမ္မနုပါတိဝါကာယဓမ္မေဝိဟရတိကာယဓမ္မေကာယ၌ဝရူပကာယနာမကာယ၌သမုဒိယဓမ္မနုပါတိဝါဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသဘောကိုအဖမှန်ထတ္တရှုလျက်ရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏ကာယဓမ္မေကာယ၌ဝရူပကာယနာမကာယ၌ဝယဓမ္မနုပါတိဝါချုပ်ကြောင်းသောဘောနှင့်ချုပ်ခြင်းသဘောကိုအဖမှန်ထတ္တရှုလျက်ရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏ကာယဓမ္မေကာယ၌ဝရူပကာယနာမကာယ၌သမုဒိယဝယဓမ္မနုပါတိဝါဖြစ်ကြောင်းသောဘောနှင့်ဖြစ်ခြင်းသဘောချုပ်ကြောင်းသဘောနှင့်ချုပ်ခြင်းသဘောကိုအဖမှန်ထတ္တရှုလျက်ရှိသည်ဖြစ်၍မူလီဝိဟရတိနေလေ၏ဒီလိုဟောထားတယ်ဒီတော့ဖြစ်ကြောင်းသဘောတွေကိုလည်းရှုရမယ်ဖြစ်ခြင်းသဘောလည်းရှုရမယ်ချုပ်ကြောင်းသဘောလည်းရှုရမယ်ချုပ်ခြင်းသဘောလည်းရှုရမယ်စကားနှစ်ရဖြစ်ကြောင်းသဘောဆိုတာကဘာတွေလဲဆိုတော့ဝိဇ္ဇာသမုဒိယရူပသမုဒိယတဏှာသမုဒိယရူပသမုဒိယစသဖြင့်ဖွင့်ဆိုထားပါတယ်အဝိဇ္ဇာတဏှာဥပါဒသင်္ခါရကံစတဲ့အကြောင်းတရားတွေထင်ရှားဖြစ်ရင်အကျိုးရုပ်တွေနဲ့ထင်ရှားဖြစ်ပုံကိုလည်းမြင်အောင်ရှုပါထိုယုံနံတို့ရဲ့ဖြစ်နေမှုသဘောလေးကိုလည်းမြင်အောင်ရှုပါအဝိဇ္ဇာတဏှာဥပါဒသင်္ခါရကံစတဲ့အကြောင်းတရားတွေချုပ်သွားရင်ထိုယုတ်တွေနံတွေချုပ်ငြိမ်းပုံကိုလည်းမြင်အောင်ရှုပါထိုယုံနံတို့ရဲ့ပြည့်နေတဲ့သဘောကိုလည်းမြင်အောင်ရှုပါလို့ဒီလိုညွှန်ကြားထားဒီတော့ဒီညွှန်ကြားချက်ကဘုရားရှင်ကတတိပဌာန်ကျင့်စဉ်ထဲမှာထည့်သွင်းပြီးတော့ညွှန်ကြားနေတဲ့ညွှန်ကြားချက်တစ်ခုဖြစ်ပါတယ်နော်အဲ့ဒီညွှန်ကြားချက်ကဦးဇင်းတို့အဝိဇ္ဇာတဏှာဥပါဒသင်္ခါရကံစတဲ့အကြောင်းတရားတွေထင်ရှားဖြင့်အကျိုးရုပ်တွေဉာဏ်တွေထင်ရှားဖြစ်ပုံကိုမြင်အောင်ရှုရမယ်လို့ဘုရား